ကျောင်းနိုင်ငံအနောက်မြောက်ပိုင်းရှိစာအန်းရှိပြည်နယ်မြို့တော်ရှီအန်းမြို့နယ်အနောက်တောင်ပိုင်းရှိဆွီချန်ပြည်နယ်မြို့တော်ချင်းတူးမြို့တို့ကိုဆက်သွယ်ထားတဲ့အမြန်ရထားလမ်းတစ်ကိုဒီဇင်ဘာလ5ရက်နေ့ကစတင်ဖွင့်လှစ်ခဲ့တယ်လို့သိရပါဗျ။အဆိုပါအမြန်ရထားလမ်းဟာမြို့နှမြို့ကြားကြီးသွားတာချင်း10နာရီမှ4နာရီအထိတိတိတသာရောင်းနေသွားမှာဖြစ်ပါတယ်။643ကီလိုမီတာရှိတဲ့ရှီအန်းချင်တူရထားလမ်းဟာကျောင်းနိုင်ငံတောင်ပိုင်းနဲ့မြောက်ပိုင်းကြားသဘာဝနယ်နိမိတ်ဖြစ်တဲ့ချင်းလင်းတောင်နှံတစ်လျှောက်ဆက်သွယ်ပြီးဆွဲမဲ့ပထမဆုံးရထားလမ်းဖြစ်ပါတယ်။ရှီအန်းနဲ့ချင်တူမြို့ကြားကိုတနာရီကီလိုမီတာ150နှုန်းနဲ့ပြီးဆွဲမဲ့အမြန်ရထားရဲ့ခီးသွားချိန်ဟာ3:28မိနစ်သာကြာမြင့်တော့မှာဖြစ်တယ်လို့ဒီဇင်ဘာလ6ရက်နေ့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်မဤခိုင်ပြောပါ